ဟုတ်ကဲ့ရမခကြတဲ့ကိစ္စနဲ့ပတ်သက်ပြီးတော့မြောက်မြန်မာမှာတော်တော်လေးကိုကြည့်ရနေတွေ့ပါတယ်เนาะအခုဆိုရင်တခါမှမတွေ့ဘူးတယ်ဗျเนาะဘိုလ်ချုပ်မင်းအွန်လိုင်းတောင်မှပေါ့เนาะဒီအဘကြီးရောเนาะဘက်ကြီးတောင်မှထပ်ပြီးတော့ဒီမင်းကုန်းนี่ပြောရတဲ့အစ်စ်นี่ဖြစ်လာတယ်ဗျเนาะမင်းကုန်းထဲမှာပါပါလဲဆိုတော့ကျွန်တော်တစ်ချက်လောက်တိုးလေးနားထောင်ကြည့်အောင်เนาะ MNDAA TNLA AA တောင်းကျန်သူအဖွဲ့တွေအနေနဲ့နိုင်ငံတော်အစိုးရရဲ့2022ခုနှစ် AB လကဖိတ်ခေါ်ခဲ့တဲ့ငြိမ်းချမ်းကမ်းလှမ်းချက်တွေကိုညှင်းပယ်အဲ့ဒီမှာသူတို့ MMDA တို့ TNLA တို့ကိုတော့ဘုံရန်သူဖြစ်သတ်မှတ်ပြီးတော့ချိန်မုံးမယ်ဆိုပြီးမှတော်တော်ရုပ်ကိုစိတ်ဆိုးနေတာတွေ့ရတယ်ပေါ့နော်ဒါအပြင်သူတို့ဒီဘာလဲဒီကရင်မှာလဲပေါ့နော်ကရင်ကဒီတက်ရင်နေရလဲပေါ့နော် KNU တက်ရင်နေရလဲသူတို့ကိုပြန်တိုက်ဖို့လုပ်နေတဲ့အတွက်ပေါ့နော်တော်တော်လေးကိုစိတ်ဆင်းရဲတဲ့အခြေအနေမှာတွေ့ရတယ်ဆိုတော့တွေ့ရတယ်ပေါ့နော်အဲ့တော့ဘဘက်ကြီးကတော့တော်တော်လေးကိုဗီဂျန်နေချက်ဖြစ်နေတာတွေ့ရပါတယ်နော်အဲ့တော့ကျော်စိုးကလည်းပေါ့နော်ဒီရမခကြာနေပတ်သက်ပြီးတော့9ပေါင်လောက်ကြာသွားပြီဆိုတော့သူပြောထားတဲ့ဒီနေ့တစ်ချက်လောက်ကြည့်လာနော်ဒီအပိုင်းမှာတော်တော်လေးရှော့ရသွားပြီဗျာအဲ့တော့ဘယ်လောက်ထိရှော့ရလဲဆိုရင်ကျွန်တော်ဒီအပိုင်းမှာ9ပေါင်လောက်ကြာသွားတယ်မစားနိုင်မတောင်းနိုင်လဲကျွန်တော်9ပေါင်လောက်ကြာသွားတယ်နေသေးတယ်ကြီးတွေရောက်သွားမှာပြီးခဲ့တဲ့အချိန်ကကျွန်တော်9ကကြီးနဲ့အမှုဖွင့်ခံပြီးတော့ကျွန်တော်နေပြီးတော့အချုပ်တော်နဲ့ရောက်စင်ကာလာကကျွန်တော်အဲ့ဒီလောက်ထိကျွန်တော်စိတ်မထိခိုက်ခဲ့ရအောင်ကျွန်တော်စိတ်မထိခိုက်ခဲ့ရအောင်ကျွန်တော်ဒီတစ်ခါတော့တော်တော်လေးကိုစိတ်ထိခိုက်ခဲ့ရတယ်ဗျာဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီရှမ်းမြောက်ဖြစ်စင်မှာအဲ့မှာရှိတဲ့ကျွန်တော်တို့ဒီတမောသားတမောသားမိသားစုဝင်တော်တော်တောက်လျှောက်ဖုန်းနေရတယ်။တောက်လျှောက်ဖုန်းနေရတယ်။ကျွန်တော်ဓာတ်ရိုက်ခံစားရဗျာကျွန်တော်ပို့ပြီးတော့ခံစားဓာတ်ရိုက်ဝင်ဆောင်တာအဲ့အတန်းနဲ့ကျွန်တော်ဓာတ်ရိုက်ဝင်ဆောင်တာကျွန်တော်တို့ကအရန်ခံစားရဗျာတော်တော်လေးတော့ကျွန်တော်အရန်ကိုကျွန်တော်စိတ်ထိခိုက်သွားတယ်ဗျာနောက်ဆုံးကျွန်တော်ဘလောက်ကြီးစဉ်းစားလဲဆိုရင်ကျွန်တော်ဒီလောက်ကိုဆက်မလုပ်ခွင့်နေတော့ကျွန်တော်နေချင်တော့ဗောလေကျွန်တော်အဲ့လောက်တောင်ကျွန်တော်စဉ်းစားမိတိုးတော်လည်းပဲဒါအနေနဲ့ရမှရှိတယ်ကျွန်တော်မိတ်ဆွေတွေကျွန်တော်မိတ်ဆွေရှိတယ်ကျွန်တော်တရင်ကိုကြည့်ရှုနေရမိတ်ဆွေတွေဒါအနေနဲ့ရမှကျွန်တော်တရင်ကိုကြည့်နေတဲ့တမောသားတွေမြန်မာနိုင်ငံရဲ့ဖွင့်ပြည်သူစစ်တွေအပါအဝင်နိုင်ငံကဲနော်ဒါကတော့ကျော်စိုးပြီလို့ဖြစ်ပါတယ်နော်အဲ့တော့မချညာလည်းဘသူကဝမ်းမနေပါဘူးနော်နေ့သတင်းကဟိုတုန်းကလည်းမမှန်တော့ဘူးနော်သူငားငားနဲ့သူအမှုစပြီးတော့ဒီအမှုဖိခံရတော့ကသူ့ဖမ်းခံလိုက်တယ်မလားဖမ်းခံပြီးနောက်ပြီးဒီထောင်အထွက်လာပြီးနောက်ပဲသူ့သတင်းတွေကဘောမှာသတင်းတွေပဲဖြစ်တော့တယ်လုံးဝမမှန်တော့ဘူးနော်သူပြောစရာရှိတာလည်းမပြောရတော့ဘူးဆိုတော့တွေ့ရတယ်ပေါ့နော်ခုလောစင်9ပေါင်ကျတယ်ပေါင်90လောက်ကျသွားမှာနော်ဟုတ်ပြီကျွန်တော်တို့ဒီနေ့မှာတော့เนาะဒီ TNA ထိချရတဲ့ကုတ်ခိုင်မြို့ကိုစစ်တပ်ကဘုံကျဲတယ်ဆိုတဲ့သတင်းအားလုံးလည်းသိပြီးသားဖြစ်ပါတယ်เนาะအဲ့ဒီမှာအခြေအနေကဈေးတွေမိလောင်နေတက်ဆစ်ဆိုင်တွေထိတယ်ဆိုင်ကနေဖြတ်သွားတဲ့၃ပွဲချင်းပြီးသိဆုံးတယ်လို့သိရပါတယ်တဲ့ဘုံ၄၅လုံးတစ်ပြိုင်တည်းလာပစ်သွားတယ်တဲ့ပေါင်၅ဘုံတွေကျဲတယ်လို့ပြောတယ်ပေါ့เนาะအဲ့တော့လေရင်ကတော့ဇလိုက်လာနေဆဲဖြစ်ပါတယ်ဆိုကုတ်ခိုင်ဒီသခန့်တူကပြောပါတယ်တဲ့အဲ့တော့ကုတ်ခိုင်မှာလည်းဘာမှစစ်ပွဲမဖြစ်ပဲနေပေါ့เนาะ blind ဘုံကျဲတာပေါ့เนาะအဲ့တော့သိချပါတယ် MDA ကိုကဘုံရန်သူဖြစ်တတ်မှာပဲဆိုပြီးမှပေါ့เนาะရှုံးမဲမဲနေတဲ့အခြေအနေမှာရှိပါတယ်เนาะသူတို့ဘုံကျဲတာဘယ်သူတွေပေါ်ကျဲရလဲဆိုတော့ပြည်သူတွေပေါ်ကျဲတယ်ဆိုတော့အားလုံးလည်းသိပြီးသားဖြစ်ပါတယ်เนาะဒီမှာတော့ပျက်စီးသွားတဲ့အပျက်စီးတွေဖြစ်ပါတယ်เนาะဒီမှာဘုံပေါင်900ဘုံနဲ့ကျဲသွားတဲ့နေရာလေးပေါ့เนาะဒီမှာဈေးဆိုရစရာမရှိတော့ပါဘူးเนาะဟုတ်ကဲ့တစ်ဖက်မှာလည်းပေါ့เนาะဒီချင်းပီနယ်ထန်သလန်မြို့မှာတော့ချင်းပီနယ်တော်လိုင်းဖွဲ့တဲ့တည်ယူနေတယ်ဆိုတဲ့သတင်းလေးပေါ့เนาะတက်နေတာဖြစ်ပါတယ်သတင်းကောင်းလေးပေါ့เนาะအဲ့တော့မီးလောင်မြင်ဖြစ်နေတဲ့ထန်သလန်မြို့ပေါ်မှာတော်လိုင်းပူပေါင်းတစ်ဖက်ကခလာရ269ကိုတိမ့်ပိုက်လိုက်ဒီတဲ့စခန်းငယ်တစ်ခုကိုဇက်လိုက်တိုက်နေသူချင်းမျိုးသားတက်မတော်ကပြောပါတယ်တဲ့အဲ့တော့ထန်သလန်မြို့ဆိုတာတော့အလုံးသိရတိုင်းပဲเนาะဒီနယူးတော်လိုင်းမှာပထမဦးဆုံးမြို့လုံးကျွတ်မီးရှို့ခံရတဲ့မြို့ဖြစ်ပါတယ်เนาะအခုချိန်မှာချင်းတပ်ဖွဲ့တွေပြန်လဲတိမ့်ပိုက်ရရှိသွားပြီဖြစ်ပါတယ်เนาะဒါတော့ဒီထန်သလန်မြို့မှာရှိတဲ့ yes စစ်ခန်းကိုပဲเนาะတိမ့်ပိုက်ရရှိတဲ့လက်နက်အခဲနေဖြစ်ပါတယ်ဟုတ်ပြီကျွန်တော်နောက်ဆုံးမှာတော့ဒီထန်တလန်မြို့သိမ့်တိုက်ပွဲနဲ့ပတ်သက်ပြီးပြောထားတဲ့ရဲဘော်ရှန်လေးရဲ့ပြီးတော့ကိုကျွန်တော်အတူတူသွားပြီးမှကြည့်လောက်နော်ပရမဘူးဆိုဒီကနေ့မင်္ဂလာရှိတဲ့ဇင်းလေးကိုကျွန်တော်ပြီးပါပြီးကိုအရှင်ဆုံးကျွန်တော်ဖျက်ပြခြင်းပါတယ်အဲ့ဒီမင်္ဂလာရှိတဲ့ဇင်းကိုမပြောခင်မှာကျွန်တော်တို့နိုင်ငံတနိုင်ငံလုံးမှာပရမဦးဆုံးမီးရှို့ခံခဲ့ရတဲ့မြို့အကြီးမြို့ရဲ့အမည်ကိုကျွန်တော်ရဲ့ဗီဒီယိုကိုကြည့်ပြီးရင်းနဲ့အခုပဲကွန်မန့်မှာမြန်မြန်လေးရေးပေးလိုက်ပါကျွန်တော်ရဲ့ပြီးပါလိမင်္ဂလာသတင်းကိုပြောဖို့အတွက်ကျွန်တော်မဆောင်နိုင်တော့လို့ပါဟုတ်ပြီနော်ကျွန်တော်တနိုင်ငံလုံးမှာပရမဦးဆုံးမီးရှို့ခံလိုက်ရတဲ့မြို့ကြီးဗျာအဲ့ဒီမြို့ကတော့ချင်းပြည်နယ်ထန်တလန်မြို့ဖြစ်ပါလေခင်ဗျာဟုတ်တယ်နော်ကျွန်တော်ရေးပြပါလိမ့်မှတ်မိအောင်မယ်ထင်ပါတယ်ကျွန်တော်တို့ဗမာမီဒီယာရောင်းမှာရောကျွန်တော်တို့နိုင်ငံရဲ့မီဒီယာဆိုရှယ်ဆမနာပေါ်မှာပါတွန်းချုံသွားတဲ့ပြပုံဖြစ်သွားတဲ့မြို့အဲ့ဒါကချင်းပြည်နယ်ရဲ့နှလုံးသားဗျချင်းလူမျိုးတွေအကုန်လုံးရဲ့အသွေးအသားကိုသွားပြီးတော့အဲ့နဲ့ဖိုးလိုက်လို့ဖြစ်သွားတဲ့ဂျမ်ဘတ်ဖက်စတီဗယ်ကိုချိန်မှာတော့မင်္ဂလာရှိတဲ့အောင်ပွဲသတင်းကိုကြေညာပါတော့မယ်ကျွန်တော်ပြီးပါတယ်။ Okay ပါ။အဲ့ဒီသတင်းကိုမကြေညာခင်မှာကျွန်တော်တင်ဆက်နေကြပုံစံတိုင်းဖြစ်တဲ့
Ready? 3, 2, 1, go! Tantalan myo, so up! Kippa dome, chino ye mibaru. Okay, ma. Era ga, chimpi ne, soya pwea, kuche ma, tantalan myo go, like kai, think fight, need it. Long so, macha kima chinya, chatwe, trapo, lava rome, tantalan myo ma, shire. Gonga, jamba passe, quaint ya, niva ha, kuche ma, do. Sequi mi po. Sequi mi tue to. Hui pia bong toni de poye tui ku, chenoro pi tu gui, chia dong, chenoro pi vare. Okay, ba? Chimpi net the coma, chenoro, chimpi net soya ye, land dogo, luen tu ta chong. Lashi chema, lechen passe, quae rui ku. Don't think patient, nea pa de lu, chimpi net soya ga, the young topian, jinya chet, tuya, chet, okay. Senarai dana ni ku dua, lu luar macam lu kupi pepet tata lu sah. Ni cara aceh. Bila dia bayang tuin malay, senarai sambil mah awal lili jasi kere, tamai uin matan dua guji, tu kere senarai dua ye tolan hitap kue uin ni cak. Nizin yesa mingla sih terin uin senarai topi dua bayang dua sih hatu ye gu. Kujin kujin si jai, senarai dua ye pi dua latte gu pian pi ni le. Jono lo biru kagwa ye tapwe wini ne tayena niko mame tapongsu. Dilo chen nui digu, jono shen chen nega, toge bida jono yen biba. Jono yen biru jing ni de, jono yen biba bidu jebo jebe tui, ta tui gu, amye na ti. Toge wa. Dine, nao so ye ji de jingu le jono piongu si ba di. Ata jono yen biru, so di jibbe ba lo jono pekko ta ra ba, hoge wa jono yen biba li. Hobi, ni bangku nasi, lolo time bi ngui ko, lekan ni bah tongtong, gede jempe pasi jene. Jono time bi ko kagwe bu tuat, tinto so dek kagwe nain so, tapwe windu ya canggu jono, piolo macam ni bah. Jono sekarang pio bi do, di drinwi ko tesat ni dah cak. Jono ye cebo, lumi tui blue, lulu ni dah le. Belum yuk ni masuk do pesan mudu ini cenderung lebih tuh tu ye, tapi no cuman wiku tap cenderung dia buat tuan, lalu dong jualan nilai sura syarat tuiku cekam biru cenderung ni tungtap biru cenderung biru, apa biru? Tanya biru mah si dia, itu bang, isi syarat mana agung dongu nak hatu biru, ni pang kena sejauh jauh mah depan setaku di tanggere dulu. Jono tanya na ni ko tui ko kongsi metap cek kere turi dia cima turuh ha. Jono nanya ye kena sengaja gay nonto. Itu bi letehu penyau bi jono yang bari. Cak sengaja gay nonto puno jono yang bari. Kena sengaja gay nonto. Jono itu kawaya tapai wen titi ne itu tui ne itu tanya na ni ko di ado somo kencok kane. Nenek itu cina pion ni lah, cina yang miba. Jangan pasal jaga pionan ni lah, mau hubiah pionja tuami. Hobi. Cina ni ni, tuinga, anak mui ni, cina lo pido tu ye pasang ni, ni bau mian suar, nak tongke de. Turu ye pasal jaga Taiwan kulo kucima, ni siang ni angsi lo. Turu ye tadi tuiga level lesi cima, penai ni aku tapi mle suram, yoku kongsi ni, tapi lo, cut nai ni tui ma. Mereka sudah belok turun ke pasar, mudah golai. Ia mungkin soalnya ni pion bija, ni belok bawah. Tapi kalau masih ada tempat betul tarik, kalau je, niat tuiku kan you tate, pergi situ lomba itu suci di lomba melukuh sura gusma. Tapi ambil dok di bejat mana, bukan? Di lo cenderung mac, cenderung time tuiku tuha, kekaguan mana? Aku cuma ye pidu, ni cuma ye miba tui. Ku ini tui sih miba cuma jauh cile. Cuma ye pidu tui ye pasan tui ku. Lakhan miba tomi cok tui gaya lana tui ku. Inyo sone we pido cile je. Nasun inyo tenno ba we tate. Kebasan tungse si sini ina ngati. Tapi kayi suan suan sahun di piwa bade sone sante ami jiba lo tui cok tate pasi. Tenggu cina tu, tiga ni nyawa tenten, ni ni tu apa ni cina yang bimbang.
ိုတော့ကျွန်တော်တို့ပြည်သူလူထုတွေနဲ့ကျွန်တော်တိုင်းသားညီကိုတွေကိုဖိနှိပ်ဖို့အတွက်ဒီလိုရွယ်ချက်ကြီးကြီးနဲ့ရုပ်မာခဲ့တာဒီပေါင်း80ကျော်ကျွန်တော်တို့ညီကိုတွေလုံးဝကိုဟာကိုဖွင့်လို့မဟုတ်တော့ဘူးအဆုံးတက်နေပြီကျွန်တော်ရဲ့တကယ်အဆုံးတက်နေတာနော်ဒီလိုအချိန်ဒီမှာကျွန်တော်တို့တိုင်းပြည်ကိုဘယ်သူကာကွယ်မှာလဲဆိုတော့ဒီအဖြစ်ကိုကျွန်တော်ပြောချင်တာကျွန်တော်ဟုတ်ပြီလက်ရှိကျွန်တော်တို့လူငယ်တွေဖြစ်ပေါ်လာတဲ့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်လူငယ်တွေကိုကြည့်ပြီဟုတ်တယ်အဲ့ဒီရင်ကြီးအပေါ်ကနေပြီးတော့ပြန်လာပြီးတော့ဘုံကျဲတာတော်မှာအောက်ကတူမီနဲ့ပေါင်ပြက်တက်တော်တို့ရဲ့လူငယ်တွေဖနက်မပါជីပလာနဲ့စတင်ပြီးတော့တောလန်တိုက်ခိုက်ခဲ့တဲ့ကျွန်တော်တို့ရဲ့အင်းအားအိုလူငယ်ဒီနိုင်ငံရဲ့အဘေါ်တော့လုံချုံချင်းနဲ့ဒီနိုင်ငံရဲ့ကာကွယ်ရေးကိုတော်ဝင်ယူနိုင်တော့တူဒီတော့ဖွဲ့စည်းကတော့ကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်လူငယ်တွေနဲ့တိုင်းရင်းသားလူငယ်တွေပဲဖြစ်ပါလေကျွန်တော်ပြီးပါတယ်ကျွန်တော်လူငယ်တွေလို့ပဲပြောတယ်เนาะကျွန်တော်ပြီးပါကျွန်တော်လူငယ်တွေလို့ပဲဆိုပါဆိုတော့လူကြီးကြီးကတော့ဝန်ရံတင်းတင်းပေးရပါပေါ့ဗျာလူငယ်တွေကိုနေရာပေးဖို့လည်းလိုလာပြီဗျာကိစ္စဆက်ကျွန်တော်တို့လူငယ်တွေပေးဆက်မှုကလည်းအမြောက်အများဟုတ်ပြီဒါဆိုရှင်တော့ဒီဘောင်ကုန်းစေချောချာကျွန်တော်တို့ရဲ့ပြည်သူတွေကိုကျွန်တော်တို့ရဲ့ပြည်သူတွေရဲ့ပတ်စံသွေးနဲ့အလကားနီးပါထိုင်ထုံတာရှာခဲ့တဲ့ဖက်စစ်တပ်ချောင်းကိုလည်းကျွန်တော်ရင်ပြပါတယ်တီးပြီးဒီနိုင်ငံနဲ့တိုင်းပြည်လုံးကိုဘသူကကာကွယ်ရမလဲဘသူကကာကွယ်ဖို့အသင့်သုံးလဲဆိုတာကိုလည်းကျွန်တော်ရင်ပြပါတယ်ညီမယ်လို့ယုံကြည်ပါတယ်ဟုတ်ကဲ့ပါဒါဆိုရင်လည်းနောက်ထပ်မခင်ကြီးအကြောင်းကိုပြောရအောင်ကျွန်တော်ရင်ပြပါတယ်ဥခင်ကြီးဟုတ်ဘူးနော်ဒေါ်ခင်ကြီးမမခင်ကြီးဖြစ်သွားတာပါတယ်ပြောပါဦးဒီပါအားကိုအစိမ်ရိုးသူရဲ့ပပတ်ကြီးကသူတို့အားကိုလောက်တဲ့အဆင့်မှမရှိတော့ဘူးဆိုတော့ဒီအချိန်တွေကိုခရိုနီအတိုင်းဝိုင်းတွေ့တယ်ဒီအချိန်တွေကိုကြံဖို့ကခင်ကြီးတွေ့တယ်အဲ့ဒါခါကျတော့သူတို့တွေဘယ်ကိုပြေးမလဲသူတို့တွေဒုကာကိုယူမလဲလက်ရှိသူတို့ကိုကာဝယ်မယ်လို့လိန်ထားတဲ့အကြမ်းဖက်စစ်တပ်ခေါင်းဆောင်ဂျပူအာနာယူဂျပူဘလုံးမသူတို့အားကိုလို့မရတော့ဘူးအားကိုလို့မရတော့သူတို့ကစုံမဲ့လို့တယ်ဘောကိုပြေးပြီးတော့ငုံလိုက်တာကျွန်တော်ရင်ပြီးပါတယ်ဆိုတော့သူ့ရဲ့ဗီဒီယိုဖိုင်ပေါ့နော်ဒါကိုလည်းကျွန်တော်ရင်ပြီးပါတယ်ရေဘောရေဘတ်တွေဒါတွေ့ပြီးပြီလို့လည်းကျွန်တော်ရင်စပါဟုတ်ကဲ့ပါဒီလိုအချိန်တွေမျိုးဖြစ်နေတယ်ဆိုတာကလက်ရှိအချိန်မှာလက်ရှိဖက်စစ်တပ်ကပြိုကျသွားပြီဆိုတာသူတို့ကောင်းကောင်းသိကျွန်တော်တို့သူတို့ရဲ့အသက်အိုးကြီးစီးစိမ်ပေါ့ဗျာသူတို့ရဲ့အသက်တွေသူတို့ရဲ့အိုးအိမ်တွေသူတို့ရဲ့စီးစိမ်တွေသူတို့ရဲ့မိသားစုတွေကိုကာကွယ်ဖို့အတွက်ရုရှားကိုသူတို့ကချေစားငှားလိုက်တဲ့သဘောကျွန်တော်တို့ကရုရှားလည်းမကြောက်ဘူးတောင်းနေပါတယ်ရတော့နော်ဟုတ်တယ်အိမ်ကြီးကလည်းမကြောက်နေသစီးတော့ရှောက်မှာရှိနေတဲ့ခြားသောနိုင်ငံတွေကိုလည်းကြောက်မကြောက်ဘူးဆိုတာကျွန်တော်တို့ကစိန်ခေါ်တဲ့စကားကိုသုံးတာပေါ့လက်ရှိနေသစီးတော့ရှောက်မှာရှိနေတဲ့အင်အားကြီးတဲ့နိုင်ငံတွေလည်းလက်ရှိကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေစွမ်းဘာကိုရင်တွေ့ကြပြီးဖြစ်ပါတယ်ကျွန်တော်တို့နိုင်ငံတွင်းထဲမှာရှိတဲ့ကျွန်တော်တို့ရဲ့ညီကိုတွေမိသားစုတွေအလုံးကလည်းပဲကျွန်တော်တို့ရဲ့လူငယ်တွေရဲ့စွမ်းဆောင်ရှင်တွေကိုမြင်သိပြီးဖြစ်ပါလိမ့်မယ်ဒါကြောင့်လက်ရှိအင်းကြီးချင်းနိုင်ငံတွေအနေနဲ့အရှင်လူမျိုးဆွေမျိုးပေါက်ဖော်ဆိုတဲ့ခေါင်းစဉ်အောက်မှာဂျင်းထဲလို့မရတော့ဘူးဒါကိုလည်းကျွန်တော်ကအယုတ်ကိုအပြစ်ပေးခြင်းအဒီပေးချင်ဆိုတော့ဒီနိုင်ငံရဲ့တမိုင်းကိုဒီနိုင်ငံတွင်းထဲမှာရှိတယ်ကျွန်တော်တို့ပြည်သူပဲရင်းနေတဲ့ပွဲဘယ်နိုင်ငံကမှဝင်ချောက်ပြီးတော့ရေးလို့မရဘူးရေးခွင့်လည်းပြီးမှာဟုတ်ဟုတ်တယ်เนาะကျွန်တော်ရင်ပြီးပါပြီကျွန်တော်တို့နှစ်ပေါင်းများစွာကျွန်တော်တို့ကိုဘယ်လိုပြောမလဲဗျာဟိုညီမျိုးစုံနဲ့အကိုသွေးဆုပ်ခဲ့တဲ့သူတွေအများကြီးရှိတယ်เนาะကျွန်တော်ရင်ပြီးပါတယ်ဖက်စစ်ဂျပူတယောက်တည်းမဟုတ်ဘူးပြီးတော့ကျွန်တော်တို့ကိုညီမျိုးစုံနဲ့အနိုင်ယူခဲ့တဲ့သူတွေရှိတယ်အင်းကြီးချင်းကောင်းဆိုရင်အင်းကြီးချင်းကောင်းပြီတောင်းလေးပါလက်ရှိအချိန်မှာအကြမ်းဖက်ဖက်စစ်နဲ့ကုလူဆက်ဆံနေတဲ့ပေါင်းသင်းနေတဲ့ဆိုရင်တော့ကျွန်တော်တို့ပြည်သူတွေရဲ့ချင်ဖက်အိုးထဲကိုဂျပူးနဲ့အတူတူထဲ့ပေါင်းပြီးတော့ချင်ဖက်အစိမ်ခံရမယ်ဒါကိုကျွန်တော်ကပြောချင်တာဒါကြောင့် level လက်ရှိမြန်မာနိုင်ငံတွင်းမှာရှိတဲ့ဒိုင်းသာလက်နက် EROS အုံလုံးအခုညီမနေရဲတော့တာကျွန်တော်ယူပါဒါကြောင့်ရှေ့တွေမှာဘောမတိုင်းဝမ်းရဲ့ဘူချင်းချတဲ့ရှုံးပွဲကြီးကိုလည်းကျွန်တော်တို့တော့အကြည့်ပြီးသွားပြီးနောက်ထပ်ရှုံးပွဲအကြီးကြီးတွေကိုလည်းကျွန်တော်ထပ်ပြီးတော့မြင်အောင်အုံးမှလို့ကျွန်တော်အစိတ်ပေးခြင်းတယ်အဲ့ဒီအချိန်မှလည်းပဲအကြမ်းဖက်ဖက်စစ်တပ်ရဲ့ခေါင်းဆောင်တွေတယောက်ပြီးတယောက်ကိုကိုကိုတက်တည်သွားတာတွေပြီးတော့
ပြည်သူတွေရဲ့မေတ္တာတွေအောက်မှာပြည်သူတွေနဲ့ရင်းမဆန်ရဲတော်တာတွေပြည်သူတွေနဲ့ face to face မျက်နှာချင်းဆိုင်ထောင်မှာမတက်မရက်ရဲတော်တဲ့သူတွေကတော့နောက်ထပ်ဒါစကမူဟောဘုံမူချုပ်ဇော်မင်းအကြောင်းကိုပြောခြင်းကျွန်တော်ရဲ့မိဘတွေလည်းသိရှိသိတော့သိပါတော့အစိတ်တောက်ပြီးတော့သူ့ကိုသူတတ်တည်တာပေါ့ဗျာဟုတ်ကဲ့ပါဒါယုထောင်ထဲမှာဖြစ်သွားခဲ့တဲ့ပြစ်စင်ဆိုတော့စိတ်တောက်ပြီးတော့တတ်တည်မယ်ဆိုရင်လည်းပဲတတ်တည်ပေါ့အဲ့ဒီထောင်ထဲကိုအစိတ်ရောက်အောင်ပို့တာကဘသူလဲဆိုတာကိုကျွန်တော်တို့ကစိတ်ဝင်စားပါတယ်ဆိုတော့ပြည်သူကိုရင်းဆိုင်ရဲတဲ့သူတွေပြီးတော့အများတို့ရဲ့မိသားစုဝင်တွေအကုန်လုံးမှာပြည်သူက wipe off လုပ်ထားတဲ့အခြေအနေတွေပြီးတော့နောင်လာမဲ့အများတို့ရဲ့မျိုးဆက်တွေဟာတကယ့်ကိုလူမျိုးတုံးတဲ့လူကုန်တိတ်ခါမရှိတဲ့အတိုင်းဝိုင်းကမွေးဖွားလာတဲ့သူတွေဖြစ်တော့မှာကိုခမားကကိုဘူတက်တည်ပြီးတော့ဖြစ်သိမ့်တော့မှာလားမရတော့ရတော့စောကြီးတွေကကျွန်တော်တို့ပြည်သူနဲ့ရက်တီဖို့ကျွန်တော်တို့ပြည်သူကိုအစကနေပြီးတော့ asset လောင်းပြီးတော့တက်ဖြတ်ခဲ့တဲ့သူတွေနဲ့ပေါင်းတဲ့သူပြီးတော့ကျွန်တော်တို့ဓမ္မဘတ်တော်သားတွေအကုန်လုံးကိုညီမျိုးစုံနဲ့ညှင်းမနှိပ်စက်ဖန်စီတက်ဖြတ်ခဲ့တဲ့သူတွေအရှင်လက်လက်မီးရှို့ခဲ့တဲ့သူတွေကိုကျွန်တော်တို့ပြည်သူကခွင့်လွှတ်မယ်လို့ညော်လင့်နေတာလားအောက်ကျသွားပြီလူကြီးမင်းတို့ဟုတ်ပြီဒီလိုအခြေအနေဒီလိုမျိုးတက်တည်သွားတဲ့နောက်ွယ်ကအเจ้าကတော့ကျွန်တော်တို့ပြည်သူနဲ့ညှင်းချင်းမဆိုင်ရဲတာပြီးတော့သူကို၌ကလည်းတည်တံ့ကြာထားတဲ့သူဆိုတော့သူ့ကိုသူအမြန်ဆက်ဆန်အဆုံးစီနေပေါ့ဗျာဒါပေမဲ့လည်းပင်တရားတော်ဘက်မှရှိတယ်တရားတော်နတ်တွေအကုန်လုံးကသူ့ကိုတည်ခွင့်မပေးထားပါဘူးကျွန်တော်ရင်ဖိပါတယ်သူ့ကိုတက်တည်ဖို့ဒါသူချန်စီနေတဲ့အချိန်လောက်ဆောင်နေတဲ့အချိန်မှာပဲအခြားသူတွေကတွေ့ပြီးတော့သူ့ကိုရေးပေါ်ကုသမှုတွေလုပ်နေပါတယ်ကျွန်တော်ဖိပါတယ်ဒါကြောင့်မှအဲ့ဒီတိုက်ဦးထောင်တဲ့ကိုအစိတ်ပို့တာကသူလဲဆိုတာကိုကျွန်တော်တို့ပြည်သူအားလုံးကစိတ်ဝင်စားနေပါတယ်အကြခင်မှာကျွန်တော်တည်င်းထပ်ပြီးတော့ထပ်ပြန်ပေါ်ပြပေးပါမယ်ဆိုရင်ပြပါတယ်ဟုတ်ပြီအခုဒီကနေ့မှာတော့ချင်းပြည်နယ်မှာရှိတဲ့ပြည်သူလူထုကြီးအကုန်လုံးကျွန်တော်တို့ရဲ့ပြည်သူတွေရဲ့အခွင့်အရေးတွေကျွန်တော်တို့ရဲ့ပြည်သူတွေရဲ့လွတ်လပ်ခွင့်တွေအကုန်လုံးကိုပြည်သူတွေလက်ထဲကိုထည့်ပေးပါမယ်ဖြစ်တဲ့အကြောင်းကိုချင်းပြည်နယ်အစိုးရအဖွဲ့ကတရားဝင်ထုတ်ပြန်ပြောဆိုလိုက်တာကိုချင်းပြည်သူတွေအကုန်လုံးတောင်းတောင်းပြပြကြိုးဆိုနေတာကိုလေဝမ်းမတားကျွန်တော်တို့ကြားသိရမှာဖြစ်တယ်ဗျာဒါကကျွန်တော်တို့ပြည်သူအားလုံးလိုချင်နေတဲ့ဆန္ဒချင်းပြည်နယ်ထန်တလန်မြို့အကြောင်းကိုကျွန်တော်ပြန်ပြီးတော့ပြောနေရတယ်ဆိုတော့ကမြန်မာတိုင်းကလုံးမရှိတဲ့ကျွန်တော်တို့ရဲ့ညီကိုတွေကျွန်တော်တို့ရဲ့မိသားစုတွေဟာငါတို့မျိုးကိုမတိုက်သေးဘူးလားငါတို့မျိုးကိုမသိမ်းသေးဘူးလားငါတို့မင်းတို့ကိုအစင်းစောက်နေပါတယ်ဆိုတဲ့ကွန်မန့်တွေကိုကျွန်တော်အမြဲမပြတ်ညင်တွေ့နေရလို့ကျွန်တော်တို့ရဲ့ပြည်သူရဲ့စံနာတွေကျွန်တော်တို့ရဲ့ပြည်သူတွေအတန်ကိုဒီကနေ့ကျွန်တော်ကဖတ်မှန်ပြီးတော့အရာပါရဝမ်းမန်းတသာပြောနေခြင်းဖြစ်ပါတယ်ကျွန်တော်ရင်မိပါတယ်မကြခင်မှာလည်းပဲကျွန်တော်တို့ပြည်သူလူထုနဲ့အတူအနိုင်ငံလုံးမှရှိတဲ့ရက်ဆက်ရုပ်မာတဲ့ဖက်စစ်စနစ်အကုန်လုံးကိုရိုက်ထိုးပြီးတော့လူငယ်တွေဥဆောင်ပြီးတော့ကျွန်တော်တို့ရဲ့နိုင်ငံကိုပြန်လဲတိဆောက်သွားမှာပါကျွန်တော်ရဲ့မိဘတွေဟုတ်ပြီဒီကောင်ချုပ်အနေနဲ့ဒီကနေ့ပြောချင်တာကတော့ကျွန်တော်တို့ရဲ့ပြည်သူရဲ့တော်လှန်တော်ထိုးစစ်ကြီးကအောင်မြင်နေပြီကျွန်တော်တို့တော်လှန်ရေးအောင်နေပြီကျွန်တော်ရဲ့မိဘကျွန်တော်တို့ပြည်သူရဲ့အောင်ပွဲတော်ဒီလိုမျိုးအခြေအနေမှာကျွန်တော်တို့ပြည်သူနဲ့အတူရက်တီဖို့အတွက်ကျွန်တော်တို့အကြမ်းဖက်စစ်တပ်ကရှိတဲ့လူတွေအကုန်လုံးကိုလည်းပဲကျွန်တော်တို့တရားဝင်အတိပေးပြီးသားဒီကနေ့ကျွန်တော်အတိပေးမှာကကျွန်တော်တို့နေဆက်စီးတောက်လျှောက်မှာရှိနေတဲ့တရုတ်ဘင်္ဂလားဒေ့ရှ်အိန္ဒိယထိုင်းစရှိတဲ့နိုင်ငံတွေအနေနဲ့ကျွန်တော်တို့ရဲ့ပြည်သူအောင်ပွဲယူတော့မဲ့အချိန်မှာပြည်သူနဲ့အတူတူရက်တီပေးဖို့နေပေါင်းများစွာလူမျိုးတို့တပ်ပြခဲ့တဲ့ဒူတွေနဲ့စပီးတော့ရက်တီနေမယ်စပီးတော့ဝင်းရံနေမှာစပီးတော့ကူညီမှုတွေပေးနေမယ်ဆိုရင်တော့ကျွန်တော်တို့နိုင်ငံလုံးရဲ့ပြည်သူတွေရဲ့မေတ္တာကိုအဆုံးမဲဟုတ်တယ်စပီးတော့ရယူသွားဖို့ရှိပါဟုတ်ပြီကျွန်တော်တို့အိန္ဒိယနိုင်ငံဆိုတာကချက်ချင်းများစွာနဲ့ပြီးတော့ဒီရန်ကုန်ဗျာတနိုင်ငံနဲ့တနိုင်ငံစီးလေးချားထားတာကလွဲလို့ကျွန်တော်အားလုံးကလူသားတွေ
ဆိုတော့လူသားတွေအားလုံးမှာရာသင်ရထိုက်တဲ့အခွင့်အရေးတွေလူသားတွေအားလုံးရဲ့ပျော်ရွှင်မှုတွေအတွက်ပေါ်ဆောင်နေတဲ့အခုပြည်သူတော်လှန်ရေးတိုက်ပွဲကြီးမှာအခြားသောနိုင်ငံတွေအနေနဲ့အခုချိန်မှာကျွန်တော်တို့ရဲ့ပြည်သူတွေကိုကူညီဖို့အတွက်ချိန်ကြောင်းနေပြီကျွန်တော်တို့ပြည်သူတဲ့အတူတူရပ်တည်ဖို့အတွက်လည်းအချိန်ကြောင်းနေပြီဆိုတာကိုကျွန်တော်ကအသိပေးနေခြင်းဖြစ်ပါတယ်ကျွန်တော်ရဲ့ပြောဆိုမှုနဲ့ကျွန်တော်ရဲ့အသိပေးမှုကိုကျွန်တော်ရဲ့မိဘတွေဒီနေ့အားနှစ်သိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်နောက်လာတဲ့ဗီဒီယိုတွေကိုတစ်ချက်ပို့ကောင်းအောင်ကျွန်တော်စူးစမ်းပေးနေပါတယ်ကျွန်တော်ရဲ့မိဘပြည်သူတူချင်းစီတိုင်းလက်နက်ဘေးစစ်ဘေးကြောက်နေတဲ့ဒီချိန်ဒီကာလမှာဘေးအနေကင်းရှင်းပါစေကြောင်းလေးလေးနက်နက်စုမုံကောင်းတောင်းရင်းနဲ့ကျွန်တော်ရေပေါ်ရှမ်းနေပါ